တန်လေးလို့တဲလေးကွဲလာလို့စကားတွေပြောချင်လာတယ်နဲနဲလေးလွဲလာလို့ကျွန်တော်ထည့်သွေးကြရမှာကံကောင်းချင်းတွေလာဖို့ကန်ဆိုးချင်းဆိုတဲ့အရာကရင်ဆုံးဖယ်ပေးကြရတာအဲ့ဒီရှိရှိကောင်းမွန်လိုက်ပါငိုမနေပါနဲ့သူ့ဘွားတက်တော့မင်းမလို့တာမင်းဘွားအတွက်ကဘာလို့သူကလိုနေတာလဲလွမ်းနေလဲပိုနေပါပဲမင်းကတော့လွမ်းနေတာသူကချင်းတွေစုံနေပါပဲပိုသေးကြတဲ့လူဆိုတာတယောက်ထဲလဲဇဲတောက်နေဖို့မလွယ်ကြီးကြံနေဆိုတော့မိဘတွေကဘယ်ရောက်နေလို့လဲတယောက်ထဲပဲဆိုတော့ပြင်ချင်းတွေကဘယ်ရောက်နေလို့လဲမင်းမပဝင်းချင်းကိုမြင်နေစဉ်းစားညာနေကိုပြောက်နေလို့တကယ်ပဲတန်ရောစင်ကချွင်းချက်ပါလို့ချိုးတွေစင်ကြီးပေးလဲငါတို့ချွင်းချက်ပါဖယ်လို့စိတ်နှစ်ပြီးတော့မင်းတို့ကတကယ်ကိုစုပေါင်းပေးတဲ့အမောင်ထဲမှာမင်းဘွားကလင်းလက်ပါကျဲကိုတိုင်းကလိန်လွယ်လို့ဖြူစင်ပေမဲ့လဲကြုံလာတဲ့သူတွေကပင်လဲလို့မာယာများတဲ့ခါထားခဲ့กว่าဝမ်းနေမနေပါနဲ့ဘာလို့ချုံဝဲချမမလဲတေချာလားအဲ့ချစ်ကမင်းဘွားတော့မရှိမဖြစ်ပါဘူးလို့နည်းနည်းတော့စဉ်းစားပါခုကဘာမှတဲ့ကွယ်ဘူးလားမင်းတယောက်ပဲမဟုတ်ဘူးမြောက်လို့ပဲဒီကောက်ရင်ထဲမှာလဲအရင်ကချစ်တစ်ခုကိုတိဆောက်ချင်ခဲ့ပါတယ်အဲ့ဒါဟိုးတဲ့ရဲ့တစ်ခါတော့ကပါပဲပျော်ရွှင်ခြင်းကိုရှာဖွေတာပါစိတ်ညစ်ရရင်အဲ့ဒါဘာတော့ကြမှာလဲတတ်ရှင်နဲ့ရဲတပတ်ထဲပြန်လာမယ်ဒီမီရက်တွေနဲ့အသက်ဆက်တယ်နောက်ဆုံးတော့အရက်တွေလဲဟက်တက်ွယ်နေတိုင်းကမာကမျက်ရည်နဲ့မျက်ခွက်ပဲဘာတော့ကြလဲလုံးသားနဲ့တက်တဲ့ဂဲတလုံးမှမန်ပြီးတိနောက်မှာကိုဘိုးဝါကိုစိတ်တိုင်းကြပြန်ပြီးတိဆောက်လာမန်ကြည့်ပြီးနောက်မှာယုံကြည်မှုအပြည့်နဲ့လူတစ်ယောက်ကသွတ်သွတ်လက်လက်ဖြက်ဖြက်လက်လက်ပြန်ပြီးတိဆောက်တာမာနာဂရီကဒါနဲ့ဆရာဆရာမတွေအထာကြတဲ့တဘာဝတွေမပါဘာမှမရေရတဲ့ခင်မှုမမျောတင်းတော့ဘာမှုကာသနာတွေပါတဲ့ချစ်ကိုကိုတိုင်းကလိန်လွယ်လို့ဖြူစင်ပေမဲ့လဲကြုံလာတဲ့သူတွေကပင်လဲလို့မာယာများတဲ့ခါထားခဲ့กว่าဝမ်းနေမနေပါနဲ့ဘာလို့ချုံဝဲချမမလဲတေချာလားအဲ့ချစ်ကမင်းဘဝတော့မရှိမဖြစ်ပါဘူးလို့နည်းနည်းတော့စဉ်းစားပါခုကဘာမှတဲ့ကွယ်ဘူးလားမင်းတယောက်တည်းမဟုတ်ဘူးဖြူစင်ပေမဲ့လဲကြုံလာတဲ့သူတွေကပင်လဲလို့မာယာများတဲ့ခါထားခဲ့กว่าဝမ်းနေမနေပါနဲ့ဘာလို့ချုံဝဲချမမလဲတေချာလားအဲ့ချစ်ကမင်းဘဝတော့မရှိမဖြစ်ပါဘူးလို့နည်းနည်းတော့စဉ်းစားပါခုကဘာမှတဲ့ကွယ်ဘူးလားမင်းတယောက်ထဲမဟုတ်ရိုင်းလားအိမ်တွေလို့ဖြူစင်ပေမဲ့လဲကြုံလာတဲ့သူတွေကပင်လဲလို့မာယာများတဲ့ခါထားခဲ့กว่าဝမ်းနေမနေပါနဲ့ဘာလို့ချုံဝဲချမမလဲတေချာလားအဲ့ချစ်ကမင်းဘဝတော့မရှိမဖြစ်ပါဘူးလို့နည်းနည်းတော့စဉ်းစားပါခုကဘာမှတဲ့ကွယ်ဘူးလားမင်းတယောက်ထဲမဟုတ်